อารมณ์ไม่เหมือนกันเลยว่าเช่นจะมาเรียนเช่นไหนกันในเปลี่ยนเลยจะสลายไปเลยอากูจะเข้ามาเต้นเสร็จไปมากันแล้วโดนยีน่าก็มาบุมาเต้นสองตัวผมโมโหจีจอมเวนใช่ไหมตอนเสร็จสุดจีกูตอนนั้นเปลี่ยนเช่นไงตัวผู้ชายมีอยู่ยังทำไมผิดใจสุดเรื่องที่เรื่องเต้นเสร็จไปจะไหมยังก็มาเรียนเปลี่ยนแล้วมาไม่ใช่เลยยังได้โดนยีน่าก็มาบุจะมาเต้นสองกันเลยผมโมโหจีจอมเวนใช่ไหมตอนเสร็จสุดจีกูตอนนั้นเช่นไงตัวผู้ชายมีอยู่ยังทำไมผิดใจ
ตัวนี้นะก็มาบุมาเตยสอนเลยผมมือปุ่จีสอนเวทเองอ่ะดอซาสุจิเอเอียริดันคีเจมาดอซาสุจิโกตอนนั้นพี่ผู้ชายเยอะแกตัวผู้ชายมีอยู่แต่มาพี่เจ้าที่ชี้ยาบาร์เอง ตัวนี้นะก็มาบุมาเตยสอนเลยผมมือปุ่จีสอนเวทเองอ่ะดอซาสุจิโกตอนนั้นพี่ผู้ชายเยอะแกตัวผู้ชายมีอยู่แต่มาพี่เจ้าที่ชี้ยาบาร์เอง ดอซาสุจิโกลุยเงาจะผมสุยาสุเรศเชื่อใจเมงอพิสันเอลุสุกัตนะเนี่ยเป็นเช่นยังแก่เจ้าทุกเช้าเมื่อวันที่ยาสุดผมมุ่งเจ็บเพื่อการทำเมียแก่เจ้าผู้ชายเมื่อเพื่อความยากแก่เจ้าที่ชี้ยาบ่ายตัวนี้นะก็มาบุมาเตยสองกันเลยผมมุ่งปุ่จีสอนเวทเองอ่ะเตยสองจีมาตอนนี้เนื้อใจยังแค่บีอัลลังก์ก็เจ้าจีตะกบยันเลยเตยสองลาวินัยก็เจ้าจีมาไม่ชลาเจ้าเนี่ยก็พิลล์แก่เจ้าก็มาบุมาผมมุ่งปุ่จี สวัสดีทุกท่าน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 
ချစ်ခဲ့တဲ့ရရှိခဲ့ကြအောင်ဆိုရင်ဒီပြည်သူ့ဘက်ကတပွဲထံမှသိရှိရပါတယ်။စာတင်ကျောင်းထဲကနေထလာတဲ့ရှယ်နဲ့ပြူတွေကိုကျွန်တော်တို့ပြည်သူ့ဘက်ကအဖွဲ့ကလမ်းဘေးကနေမိုင်းထောင်ပြီးခွဲခဲ့တာပါ။ဆိုင်ငယ်ငါးစီးရမြောင်းနဲ့ထိုးချတော့လာတွေ့ရတဲ့ထိခိုက်မှုလို့ရှိရလို့ဆိုရင်ဒီပြည်သူ့ဘက်ကတပွဲမှာဖော်ဝင်တူကပြောကြခဲ့ပါတယ်။ပြီးခဲ့တဲ့မတ်လ၂ရက်နေ့ကလည်းစစ်ကောင်စီတပ်စစ်ကြောင်းကိုအင်ကပူမြို့နယ်နမ်မတီတောင်ကျောပေါ်မှာဆိုရင်ဒီပြည်သူ့ဘက်ကတပွဲမှာမဆွဲတက်ခဲ့ခဲ့ရာစစ်ကောင်စီတပ်အရာရှိတူအပါဝင်လေးဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ရှင်။ဆလပီတင်ဆက်ပေးခြင်းတဲ့တဲ့ငါလုံးစင်ကုနယ်ကျွန်းရတရာရှိစစ်ကောင်စီတပ်ကိုနေရက်ဆက်တိုက်တိုက်ခိုက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးခန့်တေဆုံးနိုင်တဲ့ဆိုတဲ့တဲ့ငါကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းစင်ကုမြို့နယ်အရာရင်းမြစ်တင်ကျွန်းရတရာမှာရှိစစ်ကောင်စီတပ်ထိုင်းချထားတဲ့နေရာတွေကိုဒရုန်းများလက်နက်ကြီးများနဲ့နေရက်ဆက်တိုက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးခန့်တေဆုံးနိုင်ကြောင်းရှစ်ဘုခင်တရင်ဆောင်ကတရင်ဘူကြီးကပြောကြားခဲ့ပါတယ်။စင်ကုမြို့နယ်ရွာသားရကျေးရမှာထိုင်ချတပ်ဆွဲထားတဲ့တမ88ဘိုးတော်လာထုတ်ဥဆောင်တဲ့ခမ်းမအင်ရ90ခန်းမှာစစ်ကောင်စီစစ်ကြောင်းကိုမက်ရှလာ6ရက်နေ့ညနေ9နာရီခွဲကငါဒရုန်းနဲ့2ချိန်ပစ်ချခဲ့ပြီး60မမ90မမရော့ကတ်များနဲ့ညတကောင်တီပစ်ခတ်တက်ခဲ့ခဲ့ကြောင်းရွှေဘုခရင်တရင်ဆောင်ကတရင်ဘူကြီးကပြောကြားခဲ့ပါတယ်။အလန့်တူမက်ရှလာ9ရက်နေ့ညနေ4နာရီခန်းမှာလည်းဒရုန်းနဲ့ဘုံနဲ့ချင်းချတက်ခဲ့ခဲ့ပြီးရော့ကတ်9လုံး90မမကိုလုံး60မမ26လုံးနဲ့2နာရီကြာပစ်ခတ်တက်ခဲ့ခဲ့ကြောင်း၎င်းကပြောကြားခဲ့ပါတယ်။တကယ်မို့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးခန့်တင်ဆောင်ပြီးရှစ်ဦးခန့်တင်ရန်ရရှိခဲ့ကြောင်းရှစ်ဦးခန့်အမတ်ဆောင်ကတရင် NK Regular 4အဖွဲ့မှသတင်းထုတ်ပြန်ခဲ့ပါတယ်။သူတို့ဒီနေရာသူတို့ရှိနေတဲ့နေရာတွေကိုအသေးချာထောက်ပြီးမှလုပ်တာပါ။တိတ်တဲ့သူတွေကိုရရှိဘက်တောင်းမှမြုပ်တယ်လို့သိရပါကြောင်း၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ဆိုပါစစ်စင်ရေးကိုရှစ်ဦးခန့်တရင်ဆောင်ကတက်ခွဲတဲ့တဆုတဲ့ NK တိုင်းငယ်ပြောက်ကြားတပ်ဖွဲ့နေမြေကပကပဖွဲ့အစိုးကြီးပြောက်ကြားတပ်ဖွဲ့တော်ကြီးမွေစင်ကူပကပရေတားလူငယ်ပြောက်ကြားတပ်ဖွဲ့အရာရီပြောင်းလာမိတော့ပြောက်ကြားတပ်ဖွဲ့နဲ့ဘူအောင်တက်ခဲ့ခြင်းဖြစ်ကြောင်းအသိပေးထားပါတယ်။စင်ကုနယ်မှာရှိတဲ့ကျွမ်းမော်ရမများစစ်ကောင်စီတပ်ကအထိုင်ကျတပ်ဆွဲပြီးစကိုင်းတိုင်းဘက်ချန်ကိုပါလည်းနဲ့ကြီးများနဲ့ပစ်ခတ်ခြင်းစစ်ကြောထိုးခြင်းများပြုလုပ်နေကြောင်းသိရှိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တဲ့ငါတော့ဆယ်စင်းဒေသတိုက်ပွဲဆေးရဆက်လက်တင်မာနေရဆိုတဲ့တဲ့ငါကိုတင်ဆက်ပေးခြင်းပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်ဆယ်စင်းဒေသအနီးမှာရှိတဲ့မက်ရှလာ6ရက်နေ့ကကချင်လွတ်လပ်ရေးတမတော် KAI နဲ့စစ်ကောင်စီလက်အောက်ခံတပ်ရှင်ဤအဆန်တီတို့တိုက်ပွဲဖြစ်ပေါ်ခဲ့ရလက်ရှိအချိန်နှင့်စည်ရင်တက်မနေဆဲဖြစ်တယ်လို့ဆယ်စင်းဒေသခံတဦးကပြောကြားခဲ့ပါတယ်။မတ်လ6ရက်နေ့ကဆယ်စင်းနေမှာရှိတဲ့မှန်စိန်နကတာနတ်နှင့်အရမကိုင်တက်ခတ်တင်ပိုက်ထားတဲ့ဒက်စကန်နီယာများကိုရှင်ဤတက်အဆန်တီကပြန်လည်ထိုးစစ်ဆင်တက်ခတ်လာခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။
တရင်ကနဖက်တီတဲ့တိုင်ပမှာကရင်ရောအဆန်အေရောအထိကကြဆုံးများတဲ့လို့ပြောလို့အဲ့ဒါကရင်ဘက်ကအထိကကြဆုံးလောက်ဝမရှိပါဘူးလက်ရှိအချိန်ကတဖက်နဲ့တဖက်တင်းမှနေစေပါပုံမှန်အတိုင်းဆက်ရှိနေပါတယ်ကရင်ပီဒီအက်ကလည်းတင်းထားတဲ့နေရာတွေမှာပုံမှန်အတိုင်းထထိုင်နေပါတယ်တင်းထားတဲ့နေရာတွေဆိုတာမှန်စိမ့်နဲ့နဲ့ကတအဲ့ဒီမှာပဲထိုင်မြဲထိုင်ထားစေပါတိုင်ပွဲကလည်းမပြီးသေးပါဘူးလို့ပြောက
ဒီကနေ့ဒီတာမတေဆုံးထိကမြပြခဲ့ရလကောင်းကဆိုခဲ့ပါတယ်။ဆိုပါတိုက်ဖက်မှတိုင်ခင်ကလည်းကရင်ကဖာခံမြို့နယ်ဆိုင်တောင်ဒီတာမရှိတဲ့စစ်ကောင်စီရဲ့စကံကိုတိုက်ခိုက်ခဲ့ရာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဆိုင်တောင်ရဲ့စကံတိုက်ခတ်မှုကိုကရင်ထရင်းနဲ့ပြန်ကြိုင်တာမခန့်ဗိုလ်မှူးကြီးနော်ဘူးကအတီးပြွေမဲ့လဲဆက်စင်းဒီတာမဆိုင်တိုက်ပွဲချင်းနေသိစိတ်ကိုတော့မသိ
များပါဝင်နေတဲ့တပ်ဖွဲ့လည်းဖြစ်ပါတယ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တဲ့ငါတို့ရခိုင်မှာဖေးကင်းလို့ကြမှုမရှိလို့မြို့သမီးများနဲ့လှူရှာမှုမရှိဘူးဆိုတဲ့တဲ့ငါကိုတင်ဆက်ပေးခြင်းပါတယ်ရခိုင်မှာမြို့သမီးတွေပါဝင်ဒေသခံပြည်သူတွေအတွက်ဘေကင်းလုံခြုံတဲ့အခြေအနေမရှိတာမို့မတ်လ၈ရက်နေ့မှာဒီကနေ့ကြောင်းတဲ့ပြည်ပင်ဆိုင်ရာမြို့သမီးများနေ့ကိုကြိုတင်လှူရှာမှုတဲ့ကမ်ပိန်းတွေမပြုလုပ်နိုင်ဘူးလို့မြို့သမီးဖွဲ့စည်းတွေကဆိုခဲ့ကြပါတယ်အရင်နှစ်တွေတုန်းကဆိုရင်ကြိုတင်ပြင်ဆင်ပြီးကြိုတင်လှူရှာမှုတွေပြုလုပ်ခဲ့ကြပြုလုပ်နိုင်ခဲ့ကြပေမဲ့ဒီနှစ်တော့အဲ့ဒီလိုမျိုးတွေမပြုလုပ်နိုင်ခဲ့ကြဘူးလို့ဆိုကြပါတယ်မြေပြင်မှာတော့လှူရှာမှုရှိကြပါတယ်သူနည်းသူဟန်နဲ့ပေါ့အရင်နှစ်တွေတုန်းကလိုမျိုးဆိုရှယ်မီဒီယာပေါ်မှာမလုပ်ဖြစ်ပါဘူးကျမတို့ကလုံချုံရင်ကိုခရူးဆိုင်ရတယ်လေစကားဆားတွေကလည်းလူမှုရေးလှုပ်ရှားနေတဲ့သူတွေကိုစောင့်ကြည့်နေရဆိုတော့လို့ရခိုင်မှာရှိတဲ့မြို့သမီးဖွဲ့စည်းတစ်ခုမှတာဝန်ရှိသူတူကပြောကြားခဲ့ပါတယ်စစ်တပ်အနာသိမ်းပြီးနောက်ပိုင်းရခိုင်ကမြို့သမီးဖွဲ့စည်းတွေပါမယ်တခြားလူမှုရေးလှုပ်ရှားတဲ့ဖွဲ့စည်းတွေဟာဘေကင်းလုံချုံမှုကင်းမဲ့လာတာကြောင့်အရင်ကလိုတင်းတင်းပေါ်ပေါ်မလုပ်နိုင်တော့ဘူးလို့ရခိုင်မှာရှိတဲ့အရှက်ဖက်လူမှုဖွဲ့စည်းတွေကဆိုခဲ့ကြပါတယ်မြို့သမီးဆိုတော့လုံချုံရင်ကိုပုံပြီးခရူးဆိုင်ရပါတယ်ကိုဟာနဲ့ကိုတို့တိတိအလုပ်နေရတာမျိုးလည်းရှိရလို့ရခိုင်မှာအမျိုးသမီးရေးတက်ကြလို့ရှာသူတူကပြောကြခဲ့ပါတယ်။အနာသိမ်းပြီးနောက်ပိုင်းရခိုင်ပေါ်မှာမြန်မာနိုင်ငံနေရအနှံ့ပြားမှာမျိုးသမီးတွေကြမ်းဖက်ခံရမှုများလာနေပြီးအဲ့ဒီလိုကြမ်းဖက်ခံရမှုများလာတာဟာတရားဥပဒေစိုးမိုးမှုမရှိတာကြောင့်ဖြစ်တယ်လို့အရှက်ဖက်လူမှုဖွဲ့စည်းရေးကဆိုကြပါတယ်။မျိုးသမီးဖွဲ့စည်းရေးကလည်းဒီတို့ကဝိုင်းဝန်းပေးဖို့လိုပါတယ်။အချင်းချင်းတရားတမျိုးမလုပ်ဘဲမျိုးသမီးတွေကိုလည်းလူတွေကိုလည်းတကူမရှုံးချေကြောက်မှချင်မှကြောင်းရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌတော်ညိုအေးကပြောကြခဲ့ပါတယ်။အနာသိစကောင်စီရဲ့လူမှုရေးတက်ကြလှူရှာသူတွေနဲ့အမျိုးသမီးချင်းလှူရှာနေကြတဲ့ဖွဲ့စည်းရေးကိုကန့်သတ်ထင်းကျုံလာတဲ့အသင်းဖွဲ့များဆိုင်ရာမပုံတင်ချင်းဥပဒေကို2022ခုနှစ်အောက်တိုဘာလ28ရက်နေ့မှာအသိပြထန်ခဲ့ပါတယ်။အဲ့လိုအသိပြထန်လိုက်တဲ့ဥပဒေကြောင့်အမျိုးသမီးဖွဲ့စည်းရေးပါဝင်ဒေသတွေလှူရှာနေကြတဲ့ဖွဲ့စည်းရေးလှူရှာမှုလည်းရောင်းနေသွားတာဖြစ်တယ်လို့အရှက်ဘက်ဖွဲ့စည်းရေးနဲ့တက်ကြလှူရှာသူတွေကပြောကြားခဲ့ပါတယ်။အဲ့ဒီအပြင်ရခိုင်ကလူမှုရေးတက်ကြလှူရှာသူတွေအရှက်ဘက်လူမှုဖွဲ့စည်းဝင်တွေကိုစစ်ကောင်စီကမတင်အပ်ဖမ်းဆီးတရားစွဲထောင်ထဲချတာတွေလည်းရှင်နေရမလို့လှူရှာဆောင်ရွက်မှုတွေကိုတတိထားဆင်ခြင်နေကြရတယ်လို့လည်းဆိုပါတယ်။မတ်လ၈ရက်နေ့ဒီကနေ့ကြားတဲ့ပြည်ပဆိုင်ရာမြို့သမီးများနဲ့2023ခုနှစ်စာပေါ်မှာညီညာခွင့်တူဖန်ဆုပ်ယူဖြစ်ပါပြီ။စစ်တေမြို့မှာနိုင်ငံတကာဖွဲ့စည်းတချို့ကခန္ဓာတချို့ပြုလုပ်ခဲ့ကြပါတယ်။အဲ့လိုခန္ဓာတွေဟာငွေကြေးသုံးစွဲမှုတွေကိုပြဝဟန်ပြခန္ဓာတွေသာဖြစ်ပြီးတကယ့်အခက်အခဲပြဿနာတွေကိုရင်ဆိုင်ကြုံတွေ့ခံစားနေကြတဲ့မြို့သမီးတွေအတွက်တစ်စုံတရာကြုံမရှိဘူးလို့ဒေသခံပြည်သူတွေကဝေဖန်ပြောဆိုနေကြပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပြခြင်းတဲ့သတင်းကတော့မုံရလောကရုံမှာတန်ဆွဲထားတဲ့စစ်ကောင်စီတပ်ကို PDF များဝင်ရောက်တိုက်ခိုက်စစ်ကောင်စီတပ်သား15ဦးဝန်းကျင်သေဆုံးပြီးပြည်သူတွေကိုပြစ်ဒဏ်ခံရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပြခြင်းပါတယ်။စကန်းတိုင်းမုံရမြို့မှာရှိတဲ့ညမင်းဆောက်လောကရုံမှာတန်ဆွဲထားတဲ့စစ်ကောင်စီတပ်ကိုချင်းနဲ့အထွတ်ဖုန်းနဲ့ပမာဖွဲ့များမှဂျမနီမက်ရှလာရှိရတဲ့နဲ့9နိုင်ဝန်းကျင်အချိန်မှာနဲ့ကြီးလက်နက်ငယ်နဲ့ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။ညမင်းဆောက်လောကရုံမှာတန်ဆွဲထားတဲ့အင်အား30ဝန်းကျင်ရှိစစ်ကောင်စီတပ်ကိုနဲ့ကြီးလက်နက်ငယ်နဲ့အနေကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား15ဝန်းကျင်တိုက်ဆောင်နိုင်ပြီးလက်ဝကယုံနဲ့အဆောက်အအုံများလည်းထိခိုက်ပျက်စီးခဲ့ကြောင်းချင်းတွင်အထက်ဖုံးမှတာမရှိသူတူကပြောကြားခဲ့ပါတယ်။ရုံမှတဆဲထားတဲ့စစ်ကောင်စီတပ်အင်အားက20နဲ့30ကျားလောက်ရှိရဲတပ်ခန့်ဒီတော့မှပဲတက်ကူလာလို့ပြန်ဆုတ်ခွာခဲ့ရတယ်။စစ်ကောင်စီရဲ့ဘေးတပ်ကတက်ကူလာတယ်ဆိုတော့မသိရှိရသေးဘူးလို့ချင်းတွင်အထက်ဖုံးမှပြန်ကြားတဲ့တာဝန်ရှိသူကပြောကြားခဲ့ပါတယ်။ထို့သူတက်ခန့်ခံရမှုကြောင့်အထိနာခဲ့တဲ့စစ်ကောင်စီတပ်ဟာနီနာရောင်များမှပြည်သူတွေကိုပြစ်ဒဏ်ခဲ့ကြောင်း CEF ကဆိုထားပါတယ်။စောပါတခံမှုကိုမောင်ရခိုင်ပြည်သူ့ကာကွယ်တပ်မတော်ချင်းတွင်အထက်ဖို့တရင်နှင့်တရင်တုံးတပ်ခွဲလေးအထုကမန်ဒိုတပ်ဖွဲ့မောင်ရတပ်ပိုင်းမောင်ရခိုင်တရင်လေးတပ်ခွဲ3မောင်ရနက်တင်း PDF မောင်ရခိုင်တရင်လေးတပ်ခွဲ5တီချာပြည်ပဒက်ဖန်ဖို့ PDF မောင်ရခိုင်တရင်9လိုက်တင်းပြည်ပဒက်ဖန်ဖို့ရမမင်ခိုင်တရင်28ဒါမဆိုင်တပ်မတော်မောင်ရခိုင်တရင်17 PDF ဆမောင်ရဆပရင်တပ်နဲ့ရခိုင်မြောင်တို့ကဘုံအားတခက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်နောက်ဆက်ပြီးကြောက်သူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးပဲကျမ်းမာချမ်းသာကြပါစေ။